အားလုံးမင်္ဂလာပါကျွန်တော်ကဒေါက်တာထွန်းအောင်ရွှေပါဒီအမျိုးသားညီညွတ်အစိုးရရဲ့ဩစတြေးလျနိုင်ငံဆိုင်ရာကိုယ်စားလှယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ကိုယ်စားလှယ်ဖြစ်တာဝင်ယူရတဲ့ဩစတြေးလျမှာဒီငွေတိုက်စာချုပ်တွေစရောင်းတဲ့ကကျွန်တော်ဟိုပေါ့နော်အမျိုးမျိုးမေးကြတာစုံစမ်းကြတာရှိပါတယ်အဓိကတော့ဒီလူကြီးပိုင်းနေနေတဲ့အင်တာနက်နဲ့ကွန်ပျူတာနဲ့သိပ်မမြင်ပါတဲ့အခါက
ီဘယ်လိုလုပ်ရမလဲဆိုတာလေးတွေသိစိတ်မေးတဲ့လူလည်းရှိပါတယ်နောက်တစ်ခုကတော့ဒီမှာဖြည့်တဲ့အခါမှာနိုင်ငံသားအမှတ်ကိုဖြည့်ခိုင်းတာရှိတယ်ကျွန်တော်တို့ဩစတြေးလျမှာနိုင်ငံသားအမှတ်ပုံတင်ဆိုတာမရှိတဲ့နိုင်ငံဖြစ်တဲ့အခါကျတော့ဒါကိုဘယ်လိုဖြည့်ကြမလဲပေါ့နော်နောက်ပြီးတော့အမီဖြည့်တဲ့အခါမှာလည်းဘယ်လိုဖြည့်ရမလဲကိုယ်စားလှယ်အနေနဲ့ဆိုရင်လည်းဘယ်လိုလုပ်ရမလဲပေါ့နော်အထူးသဖြင့်မြန်မာပြည်တဲကနေပြီးတော့မှဒီကိုယ်နိုင်ငံသားကမိတ်ဆွေတွေကိုပတ်စံကလန်းပို့ပြီးတော့မှကိုစားဝယ်ခိုင်းတာတွေလည်းရှိတဲ့အခါကျတော့ဒေဂျီဟာဒီမှာလည်းသူတို့ဖြည့်ရတာလေးတွေမှာကိုအမားရရှိမှလည်းကြောက်တော့ကျွန်တော်မေးကြတာလည်းရှိပါတယ်အဲ့ဒါလေးတွေကိုစူးစီးပြီးတော့ဒီဗီဒီယိုလေးကိုစီစဉ်တာဖြစ်ပါတယ်အဲ့တော့နားထောင်ရတဲ့လူကြည့်ရတဲ့လူတွေအတွက်တော့ဒီငွေရိုက်စာချုပ်တွေဝယ်တဲ့အခါမှာပို့ပြီးတော့မှရှင်းရှင်းလင်းလင်းလွယ်လွယ်ကူကူဖြစ်သွားမယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့ပထမဆုံးဒီငွေရိုက်စာချုပ်ဝယ်မယ်ဆိုရင်တော့ဒီ Google Search Engine ကိုတွားပါတွားပြီးတော့မှဒီ www.unitedbonds-ng.org ဆိုတဲ့ဒီအင်တာနက်လိပ်စာလေးကိုဖြည့်လိုက်ပါအဲ့လိုဖြည့်လိုက်တာနဲ့ NUG အစိုးရကနေပြီးတော့မှစီစဉ်ထားတဲ့ငွေလိုက်စာချုပ်တွေရောင်းချဖို့လုပ်ထားတဲ့ဒီအင်တာနက်စာမျက်နှာလေးပေါ်လာမှာဖြစ်ပါတယ်အဲ့လိုပေါ်လာတဲ့အခါမှာပထမဆုံးကျွန်တော်တို့လိုအပ်မှာတော့ပုံစံကာကြီးကိုဖြည့်ဆွတ်ဖို့ဖြစ်ပါတယ်အဲ့ဒီပုံစံကာကြီးကိုဒီမှာဒီအနီရောင်ခလုတ်လေးကိုနှိပ်ပြီးတော့ပုံစံကာကြီးကိုဒီဆွဲဒေါင်းလုဒ်ဆွဲယူအောင်မှာဖြစ်ပါတယ်အဲ့တော့အနီလေးကိုနှိပ်လိုက်တာနဲ့သူကဒီငွေလိုက်စာချုပ်၄မျိုးပုံပေါ်လာပါမယ်အဲ့တော့1000ဒံဝယ်မလား5000ဒံဝယ်မလား500ဒံ100ဒံဝယ်မလားစသဖြင့်ပေါ့နော်ဆိုတော့အဲ့ဒီမှာကျွန်တော်ဒီဗီဒီယိုမှာတော့နမူနာအနေနဲ့5000ဒံငွေလိုက်စာချုပ်ဝယ်ယူတာကိုဥပမာအနေနဲ့ပေးဖို့စီစဉ်ထားပါတယ်အဲ့တော့5000ဒံဝယ်မယ်ဝယ်မယ်ဆိုတော့ဝယ်ယူရန်ဆိုတဲ့ခလုတ်လေးကိုနှိပ်လိုက်ရင်ဒီဝယ်ယူဖို့အတွက်ဒီဖြည့်သွင်းရမယ့်ပုံစံလေးပေါ်လာတယ်ပေါ့နော်ဒါကိုပဲပုံစံကာကြီးလို့ခေါ်တာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့5000ဒံကိုကိုကတစ်ခုဝယ်မှာလားเนาะကိုက2000ဘိုးဝယ်ရင်ဒါ4ခုပေါ့เนาะ1000ဘိုးဝယ်ရင်3ခု2ခုပေါ့စသဖြင့်ဒီကိုဝယ်ယူမဲ့အရေးအတွက်နဲ့ဒီကိုဖြည့်သွင်းရပါမယ်5000ဒံမှာပြီးတဲ့အခါမှာဒီကိုရဲ့အမီပေါ့เนาะဒီလိုအမီဖြည့်တဲ့အခါမှာအခုကျွန်တော်ကတော့ကျွန်တော်ဝယ်တယ်ဆိုတဲ့ပုံစံနဲ့နမူနာပြမှာဆိုတော့ကျွန်တော်နာမည်ကိုဖြည့်မှာဖြစ်ပါတယ်အကယ်၍ကိုကသူများအတွက်ဝယ်ပေးရတာဆိုရင်ကိုဝယ်ယူပေးရတဲ့ပိုင်ရှင်ရဲ့အမည်ကိုဒီနေရာမှာဖြည့်ပါလို့ကျွန်တော်ဟိုဆိုဟိုတိုက်တွန်းခြင်းပါတယ်ဒါမှသာလေဒီငွေတဲ့စာချုပ်ကဒီလူရဲ့အမည်ပေါင်းနဲ့ထွက်လာမှာဖြစ်ပါတယ်ဒီအီးမေးကိုလည်းကျွန်တော်ကတော့ဒီကိုယ်ခံရှင်ဝယ်မဲ့လူအမည်ပေါင်းသုံးတဲ့အီးမေးကိုပဲဖြည့်စီခြင်းပါတယ်ကျွန်တော်ဒါပြီးရင်ထပ်ရှင်းပြပါမယ်အဲ့တော့ဒီမှာပုံစံကာကြီးမှာဖြည့်မဲ့အမည်နဲ့အီးမေးကတကယ်ဝယ်ယူမဲ့သူရဲ့အမိနဲ့သူ့သုံးတဲ့ email ကိုဖြည့်စီခြင်းပါတယ်ဒါကိုစားဝယ်ပေးမဲ့လို့ဆိုပေါ့နော်ကိုကိုတိုင်းဆိုတော့ကိုနာမည်ကို email ဖြည့်ပါပြီးရင်ဒီအစိမ်းရောင် submit ဆိုတဲ့ button လေးကိုနှိပ်ပြီးတော့နှိပ်လိုက်တာနဲ့ကျွန်တော်တို့ကပုံစံကာကြီးကိုဒီတင်ပြပြီးသားဖြစ်သွားပါအဲ့လိုတင်ပြလိုက်တာနဲ့ဒီ internet စာမျက်နှာမှာဒီဘယ်လိုငွေချေရမလဲဆိုတဲ့ဒီစာပေါ်လာပါလိမ့်မယ်ဒါကြောင့်မလို့ကျွန်တော်ကစောစောတုန်းကအီးမေးဖြည့်တဲ့အခါမှာကိုစားဝယ်ယူတဲ့သူလည်းဒီကိုအီးမေးကိုဖြည့်စရာမလိုဘူးမူလဒီအမီပေါက်ပိုင်ရှင်ရဲ့အီးမေးကိုဖြည့်ပါဆိုတာဒီအချက်ပါပဲဗျဘာလို့လဲဆိုကိုစားဝယ်ယူတဲ့လူအတွက်တဲ့လိုအပ်တဲ့ information တွေကဒီ internet စာမျက်နှာမှာပေါ်လာမှာဖြစ်ပါတယ်ဒါကြောင့်မလို့စဝယ်တဲ့ကိုကဝယ်ယူသူအမီပေါက်သုံးတဲ့အီးမေးကိုဖြည့်ထားခြင်းအပြင်သူ့အနေနဲ့ဒီ NUG အစိုးရရဲ့တာဝန်ရှိတဲ့အဖွဲ့နဲ့ဓာတ်ရိုက်ထိစပ်ဖို့အတွက်လည်းအစားလေးအစီအစဉ်ပြီးသားဖြစ်သွားပါတယ်အဲ့တော့ဒီမှာဆိုရင်เนาะထုတ်အောင်ရွှေเนาะ order id ကဘယ်လောက်ဆိုတာလေးပေါ်လာပါတယ်ဒီ order id လေးကအင်တန်ရေးကြည့်ပါတယ်ဘာလို့လဲဆိုတော့ဒါကအစိုးရကိုငွေချီးပေးတာဖြစ်ပါတယ်ငွေလိုက်စာချုပ်ဆိုတာဒါကြောင့်မလို့ဒီကိုငွေချီးပေးထားတဲ့ချင်းကားပေးထားတဲ့တတန်းပြည့်ပြီးသွားပြီဆိုရင်ကိုကအစိုးရစီကပြန်တောင်းလို့ရပါတယ်ပြန်တောင်းတဲ့အခါမှာဒီနံပါတ်ကိုကျွန်တော်တို့ကပြန်ညှိနှိုးရမှာဖြစ်ပါတယ်ဒါကြောင့်မလို့
ဒီနံပါတ်လေးကအင်တန်ရေးကြည့်ပါလေဒါကိုဝယ်ယူသူကတိတိကျကျမှတ်တမ်းတင်ထားဖို့လိုပါတယ်သိရှိထားဖို့လိုပါတယ်အဲ့တော့ဒီ order number ရပြီဆိုရင်ဒီ bank ရဲ့ account လေးဒီမှာပေါ်လာပြီဖြစ်ပါတယ်ဒီ account လေးကိုဒါတိကျမှတ်ထားပါအဲ့တော့ကျွန်တော်တို့ account holder ရဲ့နာမည်ပါတယ် account number ပါတယ်နောက် IBN ဆိုတာကတော့ဒီ internet ဒီဟောပေါ့နော်ဒီ PV ဆိုင်ရာနိုင်ငံကျော်ပြီးတော့မှ international transaction တွေအတွက်သုံးတဲ့ bank account number ဖြစ်ပါတယ် swift code ကတော့ကျွန်တော်ဩစတြေးလျမှာသုံးတယ်ဥရောပမှာတော့ BIC code လို့သုံးလို့ရပါတယ်အဲ့တော့ဒီဟာလေး account number ကျွန်တော်ပါမယ်ဒါတွေဖြည့်ရတယ်ပေါ့နော် bank ရဲ့လိပ်စာလေးပါပါတယ်အဲ့တော့ဒီအောက်မှာဆိုရင်ဒီ bank ငွေသွင်းရန်အချက်လက်ဆိုဒီအချက်လက်ဆိုအခုအပေါ်မှာဖော်ပြထားတဲ့ဟာလေးကို PDF file နဲ့လွတ်ထားတာပါဒီ file ကို download ပေါ့နော်အဲ့တော့ဒါကိုမဖြစ်မနေသိသိထားဖို့လိုပါတယ်အဲ့အတွက်ကြောင့်မို့ဒီငွေသွင်းရန်ဘဏ်အချက်လက်ဆိုတဲ့ PDF file ကို download လုပ်ပါ download လုပ်ပြီးသိမ်းထားပါဒါအင်တာရေးကြည့်ပါနဲ့ကျွန်တော်ပြီးရင်ထပ်ရှင်းပြပါမယ်အဲ့တော့အခု download လုပ်လိုက်တာနဲ့နော်ကိုယ့်ရဲ့ဒီ computer ထဲကိုဒီ NUG ရဲ့ United Bonds နော်9000တန်းနော်မှာယူထားတဲ့အမှားစာပေါ့နော်အဲ့ဒါကိုထွက်လာပါပြီဒီမှာပါတဲ့ information တိုင်းဒီမှာပါပါတယ်ကြောင်ငွေပြီးချေရမယ်လမ်းညွန်လည်းပါပါတယ်ဘန်ဒီတေးလည်းပါပါတယ်ကိုယ့်ရဲ့ order ID လည်းပါပါတယ်ဒါလေးကိုကျွန်တော်ကအရေးကြီးဆုံးသိသိထားမယ်မှတ်တမ်းနံပါတ်1လို့ကျွန်တော်ကနာမည်ပေးခြင်းပါတယ်ဒါကိုတိကျသိရပါမယ်ကျွန်တော်ပြီးရင်ထပ်ရှင်းပြပါမယ်ဘာကြောင့်သိရလဲဆိုတာအဲ့တော့ဒါဆိုရင်ကျွန်တော်တို့ကပုံစံကာကြီးဖြည့်လိုက်တဲ့အတွက်ကြောင့်မလို့ NUG bond ကိုဝယ်ဖို့အတွက် order number နဲ့ငွေသွင်းရမယ်တန်လိမ့်စာလာပါပြီအဲ့တော့ကြောင့်မို့နောက်တစ်ဆင့်ကကျွန်တော်တို့ကငွေသွင်းမှုဖြစ်ပါတယ်ငွေသွင်းမှုဆိုရင်ကျွန်တော်ကတော့ဒီ Commonwealth Bank မှာကျွန်တော်အကောင့်ရှိတယ်ဒီအကောင့်ကနေကျွန်တော်ကငွေချေမှာဆိုတော့ဒီ Internet Banking နဲ့ဒီအကောင့်သွားတယ်ပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်အရေးကြီးတဲ့ချက်လက်တွေကတော့ hide လုပ်ထားပါတယ်အဲ့တော့သဘောကတော့ဒီငွေချေတဲ့ခါမှာ International Money Transfer ဆိုတာကိုကျွန်တော်တို့သွားပါမယ်နိုင်ငံဖြတ်ကျော်ပြီးတော့မှကျွန်တော်တို့ငွေလွှဲမှာဖြစ်ပါတယ်အဲ့တော့ကြောင့်မို့ဒီ club ကိုကျွန်တော်သွားမယ်သွားတဲ့အခါမှာဒီဟိုပါနော်ငွေပေးဖို့အတွက်အသေးစိတ်ပုံပေါ်လာပါတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်ဒါကတော့တပံနဲ့တပံမတူဘူးပေါ့နော်အဲ့တော့ငွေပေးချေတဲ့အခါမှာကျွန်တော်ကတော့ဒီ NUG ဒီ Czechoslovak ဒီ Czech သမ္မတနိုင်ငံအကောင့်ကိုကျွန်တော်ကအရင်တော့လည်းငွေလွှဲဘူးတော့ကျွန်တော်စီမှာတော့ address book ထဲမှာရှိထားပြီအဲ့တော့ကျွန်တော်ဒီထဲမှာနေရှားလိုက်ရုံပဲဒီမှာဆိုရင်နောက်ဆုံး account 22ရက်လေးကလွှဲထားတာလေးရှိတယ်ပေါ့နော်ဒါလေးကိုကျွန်တော်ကွန်ပျူတာမှတ်ထားတာဆိုတော့သူကပြန်ပေါ်ပါတယ်အကယ်ကိုကအခုမှစာလွှဲမှဆိုရင်တော့ someone new ဆိုပြီးနှိပ်ရမယ်စောစောကပြောထားတဲ့ bank detail တွေကိုဖြည့်ရမယ်ကိုယ့်ရဲ့ account ပေးရနေဟိုလွှဲမယ်ဆိုတာကိုဖြည့်ရမယ်ပြီးရင် next ကိုသွားရပါတော့အဲ့တော့ next ကိုသွားတဲ့အခါမှာဒီအဓိကပါလဲဆိုတော့ကျွန်တော်တို့က US dollar 5000 နဲ့ဝယ်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီဘက်မှာ US dollar ဆိုတဲ့ currency ကိုပြောင်းရပါမယ်ပြောင်းပြီးတဲ့နောက်မှာဒေါ်လာ 5,000 ကိုကျွန်တော်တို့ဖြည့်ရပါတယ်ဒေါ်လာ 5,000 ဖြည့်တာနဲ့ဒီဘက်မှာ Australian Dollar နဲ့ဘယ်လောက်ပေးရမယ်ဆိုတာပေါ်လာပါတယ်အဲ့တော့ဒါကအဲ့ဒီကျွန်တော်ငွေလွှဲမဲ့နော်ဝယ်ယူမဲ့အချိန်မှာငွေပေးချေတဲ့အချိန်မှာရှိတဲ့ exchange rate ရှိပါတယ်နော် 1 Australian Dollar ဒီ 0.68 US Dollar ပဲရှိပါတယ်အဲ့တော့ကျွန်တော်က US Dollar 5,000 အတွက် Australian Dollar 9,334 နဲ့60 cent ကိုကျွန်တော်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာအနီရောင်နဲ့တော့ warning ပေးထားတယ်။ဘာလို့လဲဆိုတော့ကျွန်တော်က Australian Dollar ပေးမယ်။ဟိုဘက်မှာကကျွန်တော်တို့က US Dollar ထွက်မယ်။အဲ့တော့ sensitive transaction တွေရှိတဲ့အတွက်ကြောင့်မလို့ဒီဟိုပါပေါ့နော် Czech Republic မှာကြတော့ဟောဒီအပြာရောင်လေးကတော့ Czech Republic မှာကျွန်တော်က US Dollar နဲ့ပေးပြီးမယ်။သူ့အကောင့်ထဲကိုရောက်ရင် Czech currency နဲ့ဝင်မှာဒါကြောင့်မလို့သူကဟိုငွေလွှဲတဲ့အခါမှာเนาะအချိန်တိုင်းတာတစ်ခုအထိမီကော့စ်ဒီလေးပေါ့နော်နည်းနည်းလေးတော့နှောင့်နှင်းနိုင်တယ်ဆိုတာကိုသူကပြောပြထားပါတယ်နောက်တစ်ချက်ဒီအမီရောင်းလေးပြထားတာကတော့ကျွန်တော်ရဲ့ဒီဘန်စင်းရင်းမှာကျွန်တော်က limit ကနော်တစ်ခါလွှဲရင်တစ်ခါငွေချေရင်5000အများဆုံးလို့တတ်မှတ်ထားပါတယ် transfer limit ကိုနော်အဲ့တော့အခုကျွန်တော်ငွေချေရမှာ9000ဖြစ်နေတယ်9330ဖြစ်နေတယ်30ကျော်ပေါ့နော်ဆိုတော့ဒီကျွန်တော်ရဲ့ limit တဲ့များနေတယ်အဲ့တော့ကြောင့်မို့ကျွန်တော်ကဘာလုပ်ရမလဲဆိုတော့ဒီအောင်ငွေဒီ process ကိုဆက်မသွားပဲねကျွန်တော်ရဲ့မူလအကောင့်ကိုပြန်သွားပြီးတော့မှ international transfer limit ကိုကျွန်တော်ကအနည်းဆုံး
ที่8,000 ลาวที่จังหวัดเตียงอะไรตัวบ่อสีเลยบ่เนาะไอ้ลู limit ผมเปลี่ยนๆออกมาเลยเปลี่ยนพี่แล้วมาจังหวัดเซลล์ลงได้ยาบาเลยเนาะเซลล์ลงได้คํามานอกทุกข์ก็จังหวัดบังงานี้จังหวัดกูออสเตรเลียดอลลาร์6ดอลลาร์ဖြတ်ပါมั้ยเนาะถ้าก็จังหวัดรู้ที่ transfer fees ပေါ့เนาะဒါจังหวัดဘက်ကဖြတ်တာเนาะจังหวัดบังဖြတ်တာကိုယ်ဘက်မှာ check လက်ကဘังကဖြတ်တာလीရှိအောင်မယ်ပေါ့เนาะအဲ့တော့ဒီဟာကိုကြည့်ရင် အဲ့တော့မူလကျွန်တော်လွှဲရမှာကကွန်ထရက်340ရှိတယ်6ဒေါ်လာပေါင်းလိုက်တော့ကွန်ထရက်340လေးစင်60ဖြစ်သွားတာပေါ့เนาะဒါ9000ပြည့်ဒီဟာလေးကိုကျွန်တော်တို့ငွေလွှဲရတူကသိရပါမယ်ပြီးရင်ကျွန်တော်တို့ဒီနေနိုင်တာ ออสเตรเลียကနေတခြားနိုင်ငံကိုငွေလွှဲတဲ့အခါမှာเนาะဘန်ဒီအနေနဲ့စီစစ်တဲ့အခါမှာဒီငွေခေါ်ဝါချမှုပေါ့เนาะငွေမဲတွေခေါ်ဝါချမှုတွေနဲ့ပတ်သက်လို့သူတို့စီစစ်တာတွေရှိတယ်နောက်ပြီးတော့မှဒီအကြမ်းဖက်အဖွဲ့အစည်းတွေကိုငွေထောက်ပံ့တာတွေကိုသူတို့ကဒီစီစစ်တာเนาะဒီထိန်းចောင်းတာတွေသူတို့ရှိတယ်ဖော်ထုတ်တာတွေရှိတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့ကဒီ additional details ပေါ့เนาะ ကိုဒီငွေလွှဲရတဲ့အတွက်ဘာကြောင့်လွှဲတာဆိုတာကိုဒီဟိုဘဏ်ကိုအတိပေးဖို့လိုပါတယ်ဒီအချက်လက်တွေကကျွန်တော်တို့လက်ခံမဲ့ဘဏ်စီကိုရောက်ချင်မှရောက်ပါမယ်အဓိကကတော့ကျွန်တော် လွှဲမဲ့ ကျွန်တော် Commonwealth Bankကကျွန်တော်ဘာလို့ဒီပတ်စံပေးရတာလဲဆိုတာကိုသူသိချင်တာပေါ့เนาะအဲ့တော့ကျွန်တော်ကတော့ဒီမှာ reason အနေနဲ့ကတော့ government payment လို့ကျွန်တော်ကတော့သုံးတယ်เนาะအဲ့တော့ recipient ဒီ recipient အတွက်ဟိုဘက်က လက်ခံမဲ့လူအတွက်ကိုတည်ဖို့အတွက်ကတော့ကျွန်တော်ကဒီ purchase NUG government bond order ဘလောက်ဘလောက်ပေါ့เนาะဆိုပြီးတော့ကျွန်တော်ဖြည့်တယ်အဲ့တော့ဆရာတို့ဒီမှာကြည့်လိုက်ရင်ငွေပေးချေဖို့အတွက်စောစောကအရေးကြီးတယ်เนาะနံပါတ် 1 အရေးကြီးဆုံးမှာတင်စီထားပါလို့ကျွန်တော်ပြောတဲ့ဆရာရွက်ထဲမှာဘာပါလဲဆိုတော့ဒီဘန်လွဲတဲ့အခါမှာ order ID ပေါ့เนาะ order ID ဒီ order ID လေးကို reference ထဲမှာထည့်ပေးရမယ်လို့သူကညွှန်ကြားထားတယ်သို့တော့အခုကျွန်တော်ဖြည့်ခဲ့တဲ့ဘန်မှာဒီ reference ထည့်ဖို့အပေါက်မပါဘူးပေါ့เนาะ box မပါဘူး reference ထည့်ရေးထည့်ဖို့နေရာမပါဘူးမပါတဲ့အခါကျတော့စောစောကကျွန်တော် message to recipient ဆိုတဲ့ထဲမှာကိုက order ID လေးကိုထည့်ပေးရတာပေါ့เนาะအဲ့လိုထည့်ပေးလိုက်ခြင်းအပြင်တစ်ဖက်ကလူကတော့သိတယ်ပေါ့เนาะနောက်ပြီးတော့မှဒီကိုယ့်ရဲ့ဘန်ကလည်းဘာကြောင့်ဒီပတ်စံပေးရတယ်ဆိုတာသိတယ်ပေါ့ เนาะเออနောက်တစ်ခုကဒီဟာကိုကျွန်တော်တို့ဒီပုံစံကာကြီးမှာကျွန်တော်တင်ခဲ့တဲ့ဟာရယ်အခုငွေပေးချေတဲ့အခါမှာကျွန်တော်ဒီမှတ်တမ်းကိုလည်း screenshot လေးတွေလုပ်ပြီးတော့မှကျွန်တော်တို့ကပုံစံခဖြည့်တဲ့အခါမှာကျွန်တော်တင်ပြဖို့လိုပါတယ်ဘာကြောင့်လဲဆိုတော့ဒီကျွန်တော်ရဲ့ဘဏ်ရဲ့ဒီလုတ်ထားတဲ့ပုံစံမှာက reference အတွက်ရင်းညွှန်းချက်เนาะဖြည့်စရာဒီ box မပါပါဘူးမပါလို့ကျွန်တော် message to recipient မှာဖြည့်ရတယ်ပြင်ဒါတွေ screenshot လုပ်တယ်လုပ်ပြီးတော့မှကျွန်တော်တို့ပုံစံခကိုတင်တဲ့အခါမှာပူတွဲပြီးတင်ဖို့လိုပါတယ်ဒါလေးကိုကျွန်တော်ဟို user site လေးကျွန်တော်ပြောရတာပါဟိုအရေးကြီးလို့ဖြစ်ပါတယ်အဲ့ဒါပြီးတဲ့အခါမှာကျွန်တော်တို့ငွေချေပြီးပါပြီငွေချေပြီးတဲ့အခါမှာဘဏ်ရဲ့ receipt ရပြီပေါ့နော်အဲ့တော့ transfer receipt ရပြီကိုယ့်ရဲ့အကောင့်ကနေငွေပမာဏဘလောက်ကို ဘယ်ချိန်တုန်းကဘသူထံကိုလွှဲလိုက်တယ်ဆိုတဲ့စာရွက်ပေါ့နော်ဒါလေးကိုကျွန်တော်တို့ကအသေးစားသိမှာဒါဒုတိယအရေးကြီးဆုံးမှတ်တမ်းဖြစ်ပါတယ်ပထမအရေးကြီးဆုံးမှတ်တမ်းကဒီပုံစံကာကြီးတင်လိုက်လို့ကိုယ့်ကိုငွေပေးဖို့အတွက်ညွှန်ကြားစာဒါနံပါတ် 1 ပါအဲ့ဒီမှာorderIDပါပါတယ်နံပါတ်2ကငွေပေးလိုက်တဲ့ဘဏ်ကိုယ့်ရဲ့ဘဏ်က transfer receipt ဖြစ်ပါတယ်ဒီနှစ်ခုကိုအသေးစားသိမှုလိုပါတယ်ဒီနှစ်ခုကွန်ပျူတာထဲမှာသိမှာသိပြီးရင်ကျွန်တော်တို့ကဒီ ပုံစံခါဝေးကိုကျွန်တော်တို့သွားပြီပေါ့နော်ပုံစံခါဝေးသွားပြီအဲ့တော့ဒီပုံစံခါဝေးမှာဆိုရင်ကျွန်တော်တို့ကကြည့်လိုက်ရင်မြန်မာနိုင်ငံသားများဖြည့်ရန်နဲ့နိုင်ငံသားများဖြည့်ရန်ဆိုနှစ်မျိုးပါပါတယ်အဲ့တော့ကျွန်တော်တို့ကနိုင်ငံသားကဖြည့်တာဩစတြေးလျဖြည့်တာအတွက်ကြောင့်မလို့ဒီပုံစံခါဝေးကိုဒီ club အနီးလေးနှိပ်ပြီးတော့ယူရပါမယ်အဲ့လိုအနီးလေးနှိပ်လိုက်တာနဲ့ဒီပုံစံလေးပေါ်လာပါမယ်အဲ့တော့ပုံစံခါမှာကျွန်တော်တို့ ကိုရထားတဲ့ order ID ပေါ့เนาะဆိုတော့ကျွန်တော်ရထားတဲ့ order ID ကိုဖြည့်ရမယ်နောက်ပြီးတော့မှဒီဝယ်တဲ့လူရဲ့အမိပေါ့เนาะအဲ့တော့ကျွန်တော်တို့ Australia မှာမှတ်ပုံနေမရှိပါဘူးမရှိတဲ့အခါမှာကျွန်တော်ကတော့ဒီကိုယ့်ရဲ့ driver license က
အမီ driver license ကနံပါတ်ကိုကျွန်တော်ပေးစီခြင်းပါတယ်အဲ့တော့ driver license ထဲမှာပါတဲ့အမီသို့မဟုတ်ကိုက driver license မရှိရင်လည်း photo id ပေါ့နော် australia မှာသုံးတဲ့ photo id ထဲမှာပါတဲ့အမီပြည့်စုံကိုစောစောကဖြည့်ခဲ့တဲ့ email ကိုဒီမှာပြန်ဖြည့်ပါပြီးရင်ကိုယ့်ရဲ့မွေးတက်ကြရအဲ့ဒါလည်းကျွန်တော် driver license မှာပေါ်ပြထားတာလည်းဖြည့်ရပါမယ်ဒါလေးတွေကျွန်တော်တို့ဖုန်းနံပါတ်ပေါ့နော်အဲ့တော့ဒီဝယ်တဲ့လူရဲ့ဖုန်းနံပါတ်ကိုဖြည့်ပါနော်ငွေကိုစားသွင်းပေးတဲ့လူနံပါတ်မဖြည့်ပါနဲ့ဝယ်တဲ့အမူရင်းအမီပေါက်ပိုင်ရှင်ရဲ့ဖုန်းနံပါတ်ကိုဖြည့်ပါပြီးရင်အဲ့တော့ဒီမှာဆိုကျွန်တော်တို့လာပြီနော်လက်ရှိနိုင်ငံသားခံယူထားတာဆိုတော့ကျွန်တော်ဩစတြေးလျနိုင်ငံသားဆိုရင်ဩစတြေးလျနိုင်ငံသားမှာတော့နိုင်ငံသားမှတ်ပုံနံပါတ်မရှိပါဘူးဒါကြောင့်ကျွန်တော်စောစောကပြောထားပါတယ်ကိုယ့်ရဲ့ရင်မောင်းလိုင်စင်နံပါတ်ကိုဖြည့်ပါသို့မဟုတ်ဒီ photo id နံပါတ်ကိုဖြည့်ပါပြီးတဲ့အခါမှာ passport နံပါတ်ကိုဖြည့်လဲရပါတယ်အဲ့တော့ passport နံပါတ်ဖြည့်လဲရတယ် driver license နံပါတ်ကိုဖြည့်လဲရတယ်ဒီနှစ်ခုတစ်ခုဖြည့်ရပါမယ်ပြီးရင်ကိုကငွေရိုက်စာချုပ်က5000တန်ကိုကျွန်တော်တို့ဝယ်ထားတာဖြစ်တဲ့ဒီကောင်မို့တရားတော်မှာ3000လို့ဖြည့်ရပါမယ်နော်500တန်လည်းကျွန်တော်တို့3000ဝယ်ထားတာ0ပါ1000တန်လည်းမဝယ်ပါဘူးကျွန်တော်တို့ဝယ်ထားတာ5000တန်တစ်ခုဆိုတော့ဒီ select ဆိုတဲ့နေရာမှာ000နဲ့1ဆိုပြီးကျွန်တော်ဖြည့်ရမယ်။ပြီးရင်ဒီမှာတော့ငွေပေးသွင်းသူ account ပိုင်ရှင် MI အဲ့တော့ဒါကတော့ကိုယ်ကိုယ်တိုင်သွင်းရင်တော့ပြဿနာမရှိဘူး။ကိုစားသွင်းပြတာဆိုရင်တော့ဒါဟိုတကယ်ကိုစားသွင်းပြတဲ့လူရဲ့ MI ကဒီမှာဖြည့်ရပါမယ်။ဖြည့်ရမယ်။ပြီးတဲ့အခါမှာကျွန်တော်တို့ဒီကိုသွင်းပြတဲ့လူရဲ့ MI ဆိုတာဘာမှပါလဲဆိုတော့စောစောကbank transfer receipt မှာဘယ်သူ account ဆိုပြီးတော့နာမည်လေးနဲ့ပါပါတယ်ဒီနာမည်ကိုဖြည့်ရအောင်ပေါ့เนาะဒါမှကျွန်တော်တို့ NUG ကတာဝန်ရှိတဲ့လူတွေကပြန်ပြီးတော့စစ်ဆေးတဲ့အခါမှာဒီလိုမျိုးကွာဟချက်တင်မရှိဘဲနဲ့เนาะအကုန်လုံးကရှေ့နောက်အကုန်ကြီးနေမှာဖြစ်ပါတယ်ဒါပြီးရင်ကျွန်တော်တို့ကပဲရောက်နေဆိုတော့ account ပိုင်ရှင်ပြီးတဲ့အခါမှာငွေလွှဲထားတဲ့အထောက်အထားစာရွက်စာတမ်းကိုတင်ပြပါလို့သူကပြောထားတယ်အဲ့တော့ကျွန်တော်စောစောပြောခဲ့တယ်ပထမအဦးဆုံးကိုယ့်ရဲ့ order id ကိုလှမ်းပို့တဲ့စာရွက်လေးကိုသိမ်းထားပါဒါအရေးကြီးဆုံးစာရွက်စာတမ်းနံပါတ်1ပါလို့ကျွန်တော်ပြောထားတယ်နော်ဒီဟာလေးပါနော်နောက်တစ်ခုကစောစောကငွေလွှဲလိုက်တဲ့ transfer receipt လေးပါနော်ဒီနှစ်ခုကိုကျွန်တော်တို့ကဒီမှာဒီ attach လုပ်ပေးရပါမယ်အဲ့တော့ဒီ clip လေးကိုနှိပ်ပါနှိပ်ပြီးတော့ဒီ file နှစ်ခုကိုကိုယ့် computer ကနေထည့်ပါဒီအပြင်စောစောကကျွန်တော်တို့ငွေလွှဲတော့ကဒီအစင်းစင်ကို screenshot တွေလုတ်ထားရင်လည်းဒီထဲမှာကျွန်တော်ထပ်ပြီးတော့ပေးလို့ရပါတယ်နော်ထပ်ပေးလို့အဲ့တော့ဒါလေးကိုကျွန်တော်တို့က attach လုပ်လိုက်ရင်ဒီလိုမျိုးလေးတွေပေါ်လာမယ်ပေါ့နော်အဲ့တော့ဒီ united bond ဆိုတဲ့ဒီကျွန်တော် order id ပါတဲ့ pdf file ကဒီလိုရောက်လာမယ်နောက်တစ်ခုကဒီ bank receipt ကဒီမှာလာမယ်ပေါ့နော်အကယ်၍ screenshot တွေထပ်ထည့်ထားရင်လည်းဒီမှာထပ်တိုးရပါတယ်သူက unlimited တော့ကျွန်တော်မသိဘူးသို့တော့3လေးခုဒီမှာ attach လုပ်ရပါမယ်ထပ်ဖြည့်လို့ရပါမယ်ပြီးရင်ဒီသဘောတူညီပါတယ်ဆိုတာလေးကို click လုပ်ပါပြီးရင် next ဆိုတာလေးကို click လုပ်ပါဒါဆိုရင်ကျွန်တော်တို့က NUG government bond ကိုစနစ်တကျဝယ်ယူပေးပါပြီဝယ်ယူပြီးတဲ့အကြောင်းလည်းအကြောင်းကြားပါပြီအကြောင်းကြားလိုက်တဲ့အတွက်ကြောင့်မလို့စောစောကပေးလိုက်တဲ့ထောက်ထားစာရွက်တွေနဲ့ကို NUG ဒီ bond ရောင်းတဲ့အဖွဲ့ရဲ့တာဝန်ရှိတဲ့လူတွေကစီစစ်ပြီးတော့မှဒီနှစ်ပတ်လောက်အနေထားမှာကိုဝယ်လိုက်တဲ့ bond ကိုဒီတက်မှတ်ထားတဲ့ email address နဲ့သူတို့လှမ်းပို့มาဖြစ်ပါတယ်ဆိုတော့အဲ့တော့ဒီ video လေးကတော့ Australia ရဲ့အနေထားကိုအခြေခံပြီးတော့မှကျွန်တော်တို့ရှင်းပြထားတာဖြစ်ပါတယ်သို့တော်လည်းတခြားနိုင်ငံကလည်းကိုယ့်နိုင်ငံရဲ့ဒီအစဉ်ပြေသလိုကြည့်ပြီးတော့မှအသုံးတည့်မယ်လို့ကျွန်တော်ယူဆပါတယ်ကျေးဇူးများတင်ပါတယ်